ဒီစင်းမစိကတောင်းချက်ထဲမှာပါဝင်ပြီးဆိုရင်ဆာမီဝဲဖြစ်စရာမလိုဘူးဆိုတာကျွန်တော်ဒီလိုမျိုးဆိုလို့ကျင်တာဆာမီဝဲဖြစ်တယ်ဆိုတာလည်းနှစ်ပိုင်းရှိတယ်နော်ပထမပိုင်းကတော့ဘာသာစကားဆာမီဝဲဖြစ်တာအင်္ဂလိပ်စကားပြောတာဘယ်လောက်ပြောတတ်လဲဆိုတဲ့အပေါ်မှာသူတို့ကတော့အကဲခတ်တာပေါ့ English Language Test လို့ခေါ်တာပေါ့နော်ဒုတိယပိုင်းခါကျတော့ Civic Test လို့ခေါ်တယ် Civic Test ဆိုတဲ့နေရာမှာဘာမှလို့ဘယ်လိုမျိုးပြောမှလည်းတော့မသိဘူးဒါပေမဲ့အမေရိကန်တမိုင်းအမေရိကန်လက်ရှိနိုင်ငံကြီးအခြေအနေစသဖြင့်တို့မေးတာကျွန်တော်ပထမဦးဆုံးတင်ထားတဲ့ဗီဒီယိုထဲမှာဗာပြောလဲဆိုတော့ဟုတ်ကဲ့ဒီအချက်၃ချက်ထဲမှာပါဝင်ပြီးဆိုတာနဲ့ဇာမပွဲဖြေစာမလိုဘူးကျွန်တော်ပြောတာက English Language Test ကိုဖြေစာမလိုဘူးကျွန်တော်ပြောတာနော်ပထမဗီဒီယိုပြန်ကြည့်ပါအချက်၃ချက်ထဲမှာပါဝင်ပြီးဆိုရင်ဇာမပွဲဖြေစာမလိုဘူးကျွန်တော်ပြောတာကအင်္ဂလိပ်ဘာသာစကားပြောစရာမလိုဘူးဆိုတဲ့ဆာမီပွဲကိုကျွန်တော်ပြောတာဆာမီပွဲဒုတိယပိုင်းခါကျတော့လိုအပ်သေးတယ် Civic Test ဒီဆာမီပွဲဒုတိယပိုင်းလိုအပ်သေးတယ်ဆိုပေမဲ့လို့လေကျွန်တော်တို့တီးတဲ့တတ်တဲ့ဘာသာနဲ့ဘာသာပြန်ခိုင်းလို့ရတယ်ဥပမာကျွန်တော်ကဂရင်းနီစကားပြောရဲဆိုလို့ရှိရင်ဂရင်းနီပြောတတ်တဲ့စကားပြန်ခေါ်လာပြီးတော့ဘာသာပြန်ခိုင်းလို့ရတယ်ဗမာစကားပြောတတ်တဲ့ကျွန်တော်တိုင်းနာတယောက်ယောက်ဆိုလို့ရှိရင်တော့မြန်မာစကားပြန်ခေါ်လာပြီးတော့ဘာသာပြန်ခိုင်းလို့ရတယ်